ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ညမေတဲ့ကအနောက်ပိုင်းတိုင်းစစ်တပ်ကပကြားခင်ပြုတော်မူနေတယ်။ PSA ကြောင့်စင်ပူချီတို့တပြေးတွေကိုထားယူထွက်ပြေးပြီတဲ့ပြောပြပါပြီရေပေါ်ရှန်လေးမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကြောမှာဖြစ်ပါတော့မယ်။ဟုတ်ကဲ့ပါ။အမ်မျိုးနယ်အတွင်းကနောက်ပိုင်းတိုင်းစစ်ထာနတ်ချုပ်ကိုအရခတ်တတော်အေးအေးအသကုံလှော်နေတဲ့အကြောင်းတွေကိုတင်ပြပေးမယ်ဗျာ။နောက်ပိုင်းတိုင်းစစ်ထာနတ်ချုပ်ရဲ့ဒုတိုင်းမှကြီးကလည်းခွေးပြေးဝပြေးထွက်ပြေးနေတယ်ဆိုတဲ့အကြောင်းတွေကိုလည်းကျွန်တော်ရဲ့မိဘတွေသိဖို့လိုတာကိုဗျာ။ဟုတ်ကဲ့ပါ။နောက်တဲ့ဒင်းပုတ်မှာတော့ကင်းဒီပြည်နယ်ဘက်မှာအကြမ်းဖက်စစ်ခွေးလက်ကင်ဒုတ်တွေနဲ့အကြမ်းဖက်စစ်ခွေးတွေဟာရေချက်ရှိရှိကျွန်တော်တို့ဗုဒ္ဓစင်တုတော်တွေရဲ့ဥကောင်းတွေကိုဖြတ်သွားတဲ့သတင်းရောက်ပွဲကအကြောင်းတွေကိုတင်ပြပေးမှာပါ။နောက်ဆုံးမှာတော့အကြမ်းဖက်ဖက်စစ်ခေါင်းဆောင်ဂျပူဟာနေပြည်တော်မှာရဲတပ်ဖွဲ့ဝင်တွေကိုစူးစိတ်တတော်ဝင်းကျင်အသေးခံဂိုင်းဖို့အတွက်အသေးခံလှအောင်စုတွေပေးနေတယ်ဆိုတဲ့အကြောင်းတွေကိုတင်ပြပေးမှာပါ။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုစုံလိုက်ပါကြည့်ရှုဖို့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘတိုးချင်းစီတိုင်းကိုလေစာဖိတ်ခေါ်လိုက်ပါစေ။အမျိုးသိမ့်တိုက်ပွဲဆိုတော့ကျွန်တော်တို့ရှမ်းပြည်နယ်တွင်းမှာရှမ်းမြောက်ပိုင်းစစ်စင်ကြီးဆိုတော့အဲ့ဒီမှာလည်းပဲရှမ်းမြောက်ပိုင်းစစ်ထာနာကျုပ်ကြီးကျုပ်ကျော်ဖြစ်သွားတယ်ဆိုတော့အဲ့ဒီမှာလည်းကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့ပြည်သူလူထုဂျားမရေပန်းစားနေတဲ့ခြေလှမ်းရှိနေပါတယ်မြောက်ပိုင်းစစ်ထာနာကျုပ်ကြီးကတော့ကြာသွားပြီးနောက်ထပ်စစ်ထာနာကျုပ်ဘေဟာကကြမလဲဆိုတဲ့ချဲလန့်ဆိုတော့လက်ရှိချိန်မှာတော့ထပ်ပြီးတော့ကြာရှုံးဖို့အတွက်တာဆူနေတဲ့အမ်းမြုပ်တွင်ကနောက်ပိုင်းတိုင်းစစ်ထာနာချုပ်ဖြစ်ပါတယ်ဆိုတော့ဒီတိုက်ပွဲတွေကဒီလမတိုင်ခင်တည်းကစတင်ပြီးတော့ဖြစ်ပွားနေကြတာအကြောင်းရင်းမိပါတယ်ဆိုတော့ဒီသတင်းတွေကိုကျွန်တော်သိပေမဲ့ကျွန်တော်အာရကတက်တော့ A ရဲ့ကျွန်တော်တို့တိုက်ပွဲတွေနဲ့ပတ်သက်တဲ့သတင်းရင်းမြစ်တွေစစ်မှန်အပြင်ဖွင့်တဲ့တိုက်ပွဲမျိုးများစွာသွားနေတဲ့အတွက်ကျွန်တော်ရဲ့မိဘတွေကိုကျွန်တော်မတင်ဆက်ခဲ့သေးတာပါအခုချိန်မှာတော့တင်ဆက်လို့ကောင်းပါပြီကျွန်တော်ရဲ့မိဘတွေဟုတ်ကဲ့ပါနောက်ပိုင်းတိုင်းစစ်တပ်နာကျိုးရဲ့ဒုဗိုလ်မှူးကြီးတောင်ထွန်းကလည်းဖြတ်ပြေးသွားတာဘူးဗျဟုတ်ကဲ့ပါဒါကသူ့ရဲ့ပုံစံပဲဗျကျွန်တော်ရဲ့မိဘတွေဟုတ်ပြီဘာကြောင့်သူဖြတ်ပြေးသွားတာလဲဘာသာအလောက်တော်ကြောက်နဲ့တကြီးဖြစ်သွားရတာလဲဆိုတဲ့အကြောင်းဟုတ်ကဲ့ပါဒီလိုတိုင်ငင်တွေကစတင်ပြီးတော့တိုက်ပွဲဖြစ်ပွားနေတာကျွန်တော်တို့အော်တိုဘာအရက်နေ့မှာစတင်ပြီးတော့ပြင်းထန်တဲ့တိုက်ပွဲတွေကိုအာရကတတ်တော် A ကပုံဖော်လာခဲ့ပါပဲရခိုင်ကလုံရင်ပြတ်တယ်နော်ပြောတဲ့အတိုင်းကိုပြီးအောင်လုပ်တာပါဟုတ်ကဲ့ပါကျွန်တော်ပုံမှန်တိုက်ပွဲဖြစ်စဉ်အစတိုက်ပွဲဖြစ်စဉ်အစမှကြည့်မယ်ဆိုရင်ခုနမိုင်ဝင်းကျင်လောက်ကနေပြီးတော့စတင်ပြီးတော့ပြတ်ခတ်ခဲ့တဲ့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တယ်။ပြီးတော့လက်နက်ကြီးတွေနဲ့အာရကတက်တော့ A ကနေပြီးတော့အမ်းမြုပ်နဲ့အတွင်းထဲကဒါအကြောင်းဖက်စစ်ခွေးရဲ့ဆက်စကန်တော့အများအများနဲ့နောက်ပိုင်းနဲ့စစ်တာနာကျုပ်တည်ရှိတဲ့နေရာကိုလုံးနဲ့အရင်နဲ့ပြတ်ခတ်ဖြိုခွင်းခဲ့တာ။ဒီချင်းတွေကိုကျွန်တော်ရဲ့မိဘတွေတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေရဲ့ကျွန်တော်တို့စည်ရေးပြတ်မှတ်တွေပြီးတော့စည်ရေးပေါ်ဆောင်တဲ့မာဗျူအမြောက်စီမံကိန်းတွေတင်းတင်းရှားရှားတွေ့ရမှာဖြစ်တယ်။အဲ့ဒီအမျိုးမှရှိတဲ့နာပါခဌာနချုပ်ကိုတီးဖို့အတွက်အရခတ်တတော် A ကလက်နက်ကြီးတွေကိုထိုင်ချပြီးတော့ဒီဆက်ပြတ်ခတ်ချိန်မုန်းခဲ့တာ။စဉ်းစားပေါ့ဗျာ။နာပါခဌာနချုပ်ဘဲကိုလက်နက်ကြီးတွေတော်ပြီးတော်နဲ့ကြနေတဲ့အချိန်မှာပဲအတွင်းထဲမှာအရာရှိအပေါင်းဝင်စခွေးအမြောက်အများဖွာလန်ကျဲစုပ်ပြတ်တက်ပြီးတော့ငွေငါဖြစ်သွားပါတယ်ဒီအခြေအနေကိုတွေ့သွားတာကဒုတိုင်းမူဒုဗိုလ်မူကြီးတောင်းထုံးဖြစ်ပါတယ်ခင်ဗျားတို့ DSC စင်းနေတာတော်တော်တက်ပြီရှိတယ်နော်
ဒါမှ तू ကမထိပေးဘူး तू ကအရင်ပြေးတယ်ဆိုတော့ तू ထွက်ပြေးသွားတယ်ဘယ်ကိုပြေးသွားတာလဲ तू ဘာကြောင့်ပြေးသွားတာလဲအခုဘယ်မှာရှိနေတာလဲဆိုတာကိုတစ်ဖဲကသူတွေအဲ့ဒီနာပါခဌာနချုပ်ဖဲကခွေးတွေလည်းတကောင်းမှမသိဘူးတယ်ဗျာမလောက်တောင်ရင်နာဖို့ကောင်းလဲဟုတ်ပြီနော်ကျွန်မပြီးခိုင်းကြရှိနေခေါ်ခိုင်းဒါဆွဆွဲเสียရှိနေဆွဆွဲခိုင်းအသေးခံခိုင်းเสียရှိတဲ့အချိန်မှာတော့အသေးခံပြီးတော့ခိုင်းခဲ့ပြီးတော့ तू ကတော့အခုချိန်မှာတော့ကြက်ပြောက်ငှက်ပြောက်ပျောက်လို့နေပါတယ်ကျွန်တော်ရမိပါတယ်ဟုတ်ကဲ့ပါလက်ရှိအချိန်မှာတက်တွင်းကလည်းသူ့ကိုရှာဖွေနေတယ်လို့အာရကတက်တော့အေကလည်းတွေ့ရတင်းတိုင်းဒါမှဆိုင်ပါပဲဗျာဒါကတော့ရခိုင်တွေကတော့ရှင့်ပါတယ်ရခိုင်မျိုးမှာကျွန်တော်ဖတ်စစ်ခွေးတကောင်းမှမရှိเสียတကောင်းတမီးမှနော်ဘသူ့ကိုမှလည်းရှင်ရထွက်ခွာဝင်ပြေးမှာမဟုတ်ဘူးကျွန်တော်ရင်မိပါတယ်ဟုတ်ပြီဒီတိုက်ပွဲအတွင်းမှာရှိတယ်ကျွန်တော်တို့ကတော့ဒါအယတာပြည်သူတွေနဲ့ဒါလက်ရှိဒါအဲ့ဒီမှာရှိတဲ့လူငယ်တွေကျောင်းသားကျောင်းသူတွေကိုတရားခံထားတဲ့ပုံစံတွေကိုကျွန်တော်ထင်ထင်ရှားရှားထပ်ပြီးတော့တွေ့လိုက်ရတယ်အဲ့ဒါကဘာလဲဆိုတော့အကြမ်းဖက်စစ်တပ်ဟာအမ်းလို့နဲ့အတွင်းထဲမှာရှိတဲ့သူရဲ့ဝန်တန်းတွေကိုစစ်ပေးရှောင်ခွင့်လုံးဝမပေးထားပါဘူးကဲနန်းနန်းတို့အဲ့ဒီနေရာမှာပဲခွေးတေဝတ်တေတေဖို့သာပြင်ထားလိုက်တော့ခမားတို့ရဲ့ဘဘကြီးကတော့ခမားတို့ကိုစပေးရှောင်ဝယ်လဲမပေးသလိုခမားတို့ကိုဆက်ပြီးတော့အဲ့ဒီမှာအသေးခံခိုင်းထားပါတယ်ဒါကလက်ရှိအချမ်းမဖက်စစ်အောက်မှာလာတာလေးနှစ်ပဲ6ပြားနဲ့တာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းဒီရဲ့တကယ်ဖြစ်စေအမှန်ဖြစ်ပါတယ်ကျွန်တော်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကဒီတိုက်ပွဲတွေမဖို့ဆောင်ခင်တဲကကျွန်တော်နဲ့ပြည်သူမျိုးနဲ့အတူတူယက်တီဖို့ဖိတ်ခေါ်ပြီးသားကျွန်တော်တို့နဲ့အတူတူဖိတ်ခေါ်မှုကျွန်တော်တို့ကံလန်မှုကိုငင်းငံနဲ့ဆိုရင်တော့ဒါကတော့အကြမ်းဖက်စစ်ခွေးနဲ့အတူတူယက်တီနေတာဖြစ်တယ်အကြမ်းဖက်စစ်ခွေးရဲ့တောက်တိုင်ဖြစ်တယ်ဒီတောက်တိုင်တွေအကုန်လုံးကိုချောင်းချင်းစီအကုန်လုံးရိုက်ချိုးသွားမှာဖြစ်တယ်ဂျူဝေငုတ်ဂျူဘုတ်အကြမ်းဒါလည်းအကုန်လုံးကိုခုတ်ထွင်ရှင်းလင်းသွားမယ်ကျွန်တော်တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေရာဇံကလည်းပေးပြီးသားအခုအချိန်မှာသူတို့ကစစ်မေးရှောင်ဖို့အခြေအနေလည်းမရှိဖပြေးမယ်ဆိုရင်လည်းဘယ်ကိုပြေးမလဲကျွန်တော်မြင်ပါတယ်ဒီအချိန်ကျမှဘယ်ကိုပြေးမလဲလက်ရှိသူတို့ပြေးမယ်ဆိုရင်အကြမ်းဖက်စစ်ခွေးတွေကသူတို့ကိုတာဝန်ပြက်ကွက်မှုနဲ့အရေးယူမယ်ဒါမှမဟုတ်လမ်းမှာအကြီးအကျယ်ဒုက္ခရောက်မယ်ကျွန်တော်တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေရပ်တယ်ပေးပြီးတဲ့အချိန်မှာတော့ဟိုလောင်ဒီရောလုပ်မယ်ဆိုရင်လည်းပဲဘွာကူကလုံးဝကောင်းမှာမဟုတ်ဘူးကျွန်တော်ရင်မိပါတယ်စစ်မဖြစ်နေတဲ့နေရာတွေကအရန်ကိုအနေများပါတယ်ကြောင်ပေကြောင်ပေနဲ့ရောင်ပေရောင်ပေလုပ်နေတဲ့ကောင်တွေကတော့ထပ်ပြီးတော့ကျွန်တော်တို့သတင်းကောင်းတွေချိပါသေးတယ်ကျွန်တော်ရင်မိပါတယ်ဟုတ်ကဲ့ပါဒီလိုအချိန်တွေမျိုးမှာကျွန်တော်ရင်မိပါတယ်နောက်ပိုင်းတိုင်းစစ်ထာနာချုပ်ကြီးကြောက်ကိုကြာရမယ်ဗျာဒါကနောက်ထပ်စစ်ဌာနချုပ်ကြာမယ်အခြေအနေအခြေအနေဆိုတာတစ်သိကြတယ်ဟောဗျာဟုတ်ကဲ့ပါပထမတစ်ချိန်တော့ကလည်းအဆက်ပွဲခဲ့ပြီးကဘာတိအဆက်ပွဲခဲ့တဲ့ဂျမဖတ်စစ်အုပ်စုနောက်တဲ့တစ်ချိန်ထပ်ပြီးတော့အဆက်ခွဲဦးမယ်ကျွန်တော်တို့ကလုတ်ဆရာရှိတဲ့အလုပ်တွေကိုတစ်စိမ်မီတစ်စိမ်လုပ်နေတာเนาะကျွန်တော်ရင်မိပါတယ်ကျွန်တော်အရှိမဆိုရင်ပြည်ဦးလေးမန်းလေးကိုတိုက်မယ်တိုက်မယ်တိုက်မယ်ဆိုတဲ့ဆိုရင်ပူပန်မှုတွေနဲ့စာမရအိမ်မဝင်ဖြစ်နေတဲ့မြတွင်းဟော့ပနဲ့အကြမ်းဖက်ဖက်စစ်ခွေးအုပ်စုရောက်နေတာကကျွန်တော်တို့မန်းလေးမှာကျွန်တော်တို့ကပပလဲဝိုင်းလာတာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေဖြစ်ပါတယ်ဆိုတော့ဒီချင်းတွေကိုကျွန်တော်မိပါတယ်သတိပြုစင်ကျင်ပေးပါဒါကတိုက်ပွဲကလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ဆက်ပြီးတော့တခါတည်းတိကျခဲ့ခြင်းဖြစ်တယ်ကျွန်တော်တို့မှာစေးစီမံချက်ကတွဲလို့တိုက်တဲ့ပွဲမဟုတ်ဘူးပျောက်ကြားမဟုတ်ဘူးကျွန်တော်တို့မှာပြော်မြောက်စစ်စင်ရေးတွေကိုပူရဲပြီးတော့ဆောင်ရွက်နေခြင်းဖြစ်တယ်ဘာကြောင့်လဲအော်တိုဘာလာဆာမှာအမ်ညိုရဲ့နောက်ပိုင်းနဲ့စစ်ထာနာကျုံနာပခကိုကျွန်တော်တို့အချင်းလို့လည်းရေးတက်မတော်နဲ့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကလည်းမြို့သိမ်းတိုက်ပွဲတွေကိုအော်တိုဘာလမတိုင်ခင်မှာစတင်ဖော်ဆောင်ပြီးတော့အော်တိုဘာရဲ့ပရမအဦးဆုံးအဖက်ကျွန်တော်တို့ဒီနေ့သတင်းပြောနေတဲ့ဒါအော်တိုဘာ3ရက်နေ့မှာပဲမြို့နှစ်မြို့စိုးအောက်သွားတယ်
လေနဲ့ပဲပတ်ပြီးတော့ဘုံကျဲဒါပဲသူတို့လုပ်တတ်တာကျွန်တော်မြင်ပါဒါပဲရှိတော့တာဆိုတော့လက်ရှိအချိန်မှာလေနဲ့ဘုံကျဲလွေတဲ့ဘုံကြီးဘုံစံတွေကလည်းအခရစ်တွေဖြစ်နေတယ်နော်ကျွန်တော်မြင်ပါတယ်ကျွန်တော်ရဲ့ training မှာတင်ထားပါတယ်ဘုံဖုတ်လို့တဲ့လာကိုလာပိုင်းအခုဆယ်လာပိုင်းရောက်ပြီသူတို့မှအခုထုတ်အခုကျဲဒါဘုံသုံးလုံးကျဲသွားတယ်ကျွန်တော်တို့ဒါအချို့နေရာတစ်ခုမှာဆိုရင်အဲ့ဘုံသုံးလုံးကတလုံးမဲအောင်သွားပါတယ်သူတို့လည်းကမန်းကနန်းနဲ့ထုတ်တဲ့အချိန်မှာတော့အဲ့ဒီဘုံသီးတွေလည်းမျိုးမအောင်တဲ့အချိန်တွေရှိနေပါတယ်ဒါကလည်းဒါပြည်သူတွေရဲ့ပိတ်ပို့တဲ့မေတ္တာတွေကြောင့်ပဲကျွန်တော်ယူဆပါတယ်ဟုတ်ကဲ့ပါကျွန်တော်တို့လက်ရှိအချိန်မှာအဲ့ရဲ့နောက်ပိုင်းနဲ့စစ်ထားနာချုပ်အနီးမိုင်ဝတ်အကွာမှာပဲကျွန်တော်တို့အာရကတက်တော့အေးရဲ့ပြင်းထန်တဲ့ထိုးစစ်တွေအတွင်းမှာကျမဖက်စစ်ခွေးတွေအလူရဲခံစားနေရပါဘူးရခိုင်ပြောတဲ့စကားကိုနားထောင်လိုက်ပါမြေပိုင်မှစစ်နိုင်တာထပ်ပြီးတော့ကျွန်တော်သတိပေးမယ်ရခိုင်ပြည်ထဲမှာရှိတဲ့ကျမဖက်စစ်ခွေးအကုန်လုံးညှို့စုံနဲ့ထပ်ပြီးတော့မင်းတို့တကောင်းမှမလွတ်တော့ဘူးမင်းတို့စစ်တွေကိုပြေးလဲဆိုလဲစစ်တွေကလည်းရခိုင်ကဆက်ပြီးတော့တိုက်မှာပဲဒါကကျွန်တော်ရဲ့စည်ရင်တိမ်မှန်ဒီကျွန်တော်တို့ရှင်းတယ်ကျွန်တော်မြင်ပါတယ်ကျွန်တော်ပြောပြီးတော့တိုက်ပွဲဝင်တာဒါကြလည်းအဲ့ဒီ DSA အပတ်စဉ်47ဒူတိုင်းမှုကြီးပါပျောက်ချင်းမလားပျောက်သွားတဲ့အနောက်ပိုင်းတိုင်းစစ်ထာနာကျုံရဲ့လက်ရှိဖြစ်စဉ်ကိုကျွန်တော်ပြောနေတာဗျကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းမှာဘူးတလင်မှာအကြမ်းမဖက်စစ်ခွေးစစ်ကြောင်းဘလူးစစ်ကြောင်းလိုတရဲစစ်ကြောင်းလိုဟိုးရောင်ရောင်ဒီရောင်ရောင်ကောင်းလေးစစ်ကြောင်းတစ်ကြောင်းလုံးပျောက်သွားတယ်စစ်ကြောင်းတစ်ကြောင်းလုံးဆုတ်ပြတ်တက်စိတ်မကောင်းခွေးရလေအုံတော့ပဲစားတယ်ကျွန်တော်ရင်မိပါတယ်အချမ်းမဲ့ပတ်စစ်ခွေးဒါဘတ်ဘော်ကြီးတစ်ခုလုံးကိုစားတယ်ခွေးကလည်းသူ့ရဲ့အုံတော့ပဲစားတယ်ဗျအသားမစားဘူးအယိုးမကိုက်ဘူးตวานาโลတဲ့အုံနောက်လေးတွေကပျော့ပျော့လေးတွေဟုတ်အုံနောက်ကလည်းပဲအစင်းနဲ့စားဖို့အတွက်ခွဲချမ်းထားတာဟုတ်ဗျအုံနောက်လေးပဲရွေးချယ်စားတဲ့ဗီဒီယိုဖိုင်ကျွန်တော်ရဲ့တက်မီပြန်မှာဝေရောက်ကြည့်ရှုပြေးပါကျွန်တော်ရဲ့မိပါတယ်လက်ရှိဖြစ်စဉ်တွေကိုကျွန်တော်ပြောနေတာပါဟုတ်ပြီကျွန်တော်နောက်တဲ့သတိပြုစင်ကြင်စရာတစ်ချက်ကိုကျွန်တော်ပြောပြချင်တာကအချမ်းဖက်စစ်တက်ကရခိုင်ပြည်ထဲမှာရှိတယ်ကျွန်တော်တို့ရသာပြည်သူတွေကိုလည်းနေ့စဉ်နဂိစစ်သွင်းမော်တွေနဲ့ဘုံကျဲနေတယ်ပြက်ခတ်နေတယ်။ပေါင်းရင်ကလေရင်ကလည်းပဲ။ဘာဖြစ်မဲ့မတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေကိုလည်းပဲပေါင်900ဘုံတွေနဲ့ဘုံကျဲနေရတရေဆက်ပဲ။ဒါကတော့ကျွန်တော်ထွေထူးပြောစရာမရှိဘူး။နောက်ထပ်ဆိုးရွားတာတစ်ခုကလက်ရှိစစ်တွေမှာကျွန်တော်တို့ចောင်းသားတွေကိုចောင်းတွေကိုဆက်လက်တက်ရောက်ဖို့အတွက်ဖိအားပေးထားတယ်။ကျွန်တော်မျိုးပါလေစဉ်းစားကြည့်ပေးပါတိုက်ပွဲဖြစ်နေတဲ့လက်နက်ကြီးတန်တွေစစ်တပ်တန်တွေမိဘလုံးတွေမိလောင်ပြားတွေကိုမြင်တွေ့နေရတဲ့ကြားနေရပါရက်နဲ့ခလေးတွေကိုဘာကြောင့်ကြောင်းတက်ခိုင်းတာလဲဒါကကျွန်တော်တို့ယသပြည်သူတွေမဟုတ်ဘဲနဲ့ခလေးငယ်တွေကိုပါလူသားတိုင်းပြုတ်လုံနေတာကျွန်တော်ယူမိပါတယ်ဆိုတော့ရခိုင်တပ်တော် A ကတိုက်ခိုက်ဝင်ရောက်လာပြီးဆိုရင်သူတို့ထအောင်မယ်ဘာသာတစ်ချိန်မှာတော့ကလည်းပဲဟာကျွန်တော်တို့ဒါမွတ်စလင်ညီကိုတွေနဲ့သွေးခွဲတဲ့သတင်းတွေလည်းကြားပြီးမှာပါဘင်္ဂါလီနဲ့ပတ်သက်ပြီးတော့လည်းသွေးခွဲခွဲတဲ့အကြောင်းအရာတွေအမြောက်များကိုလည်းပုံကြီးချက်လုဆောင်ခဲ့တာကိုလည်းတွေ့ရမှာဖြစ်ပါတယ်ဒါ့အပြင်မဲ့ ULA ရဲ့ကြီးမားတဲ့အမြောက်မြင်တွေကြောင့်သာအမှန်တရားကိုကဘာကြီးကသိရှိပြီးတော့အမှန်တရားကိုကျွန်တော်တို့ပြည်သူအားလုံးကလက်ခံတာဒါကြောင့်လည်းပဲအရခတ်တော် A နဲ့အတူတူကျွန်တော်တို့နိုင်ငံတွင်းထဲကရှိတဲ့မိဘပြည်သူတွေအကုန်လုံးကယက်တီဝင်းရနေတာတကယ်တော့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေဘက်ကမူမမှန်ဘူးတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေဘက်ကမှန်ကန်ဘူးဆိုရင်ကျွန်တော်တို့ပြည်သူတွေရဲ့အတန်ထွက်လာမှာပေါ့ဗျရှင်းပါလေအဖြေရှင်းပါလေလက်ရှိဖြစ်နေတဲ့ဖြစ်စဉ်တွေအကုန်လုံးကိုကျွန်တော်တို့ပြည်သူတွေနဲ့အတူတူတကွာလုံးကပါရုပ်ရှင်တကားကိုကြည့်မြုံမျိုးတိုက်ရိုက်ကြည့်နေရတာကျွန်တော်မြင်ပါတယ်ဆိုတော့ဒီအချိန်နဲ့ဒီအချိန်နဲ့မှာဘယ်သူမှားတယ်ဘယ်သူမှန်တယ်ကိုကျွန်တော်တို့ပြောစရာတော့မလိုဘူးတန်းသိတယ်ဒါကကျွန်တော်တို့အောင်ပွဲရဲ့အရေးကြီးဆုံးအချက်ထိုင်းနိုင်ငံအထိအမေရိကန်နိုင်ငံသားကြီးရာဌာနကလာရောက်ပြီးတော့ဆွေးနွေးတော့မှာကျွန်တော်မြင်ပါတယ်အကြမ်းဖက်စစ်ခွေရဲ့
အမှုတွေအတွက်အကြမ်းဖက်ဖက်စစ်ခွေးရလူမဆန်တဲ့လူမျိုးတို့တပ်ဖြတ်မှုတွေအတွက်ထိုင်းနိုင်ငံအထီကိုလာရောက်ပြီးတော့ဆွေးနွေးဖို့ရှိနေပါတယ်အားလုံးကကျွန်တော်တို့နဲ့အတူတူရှိပါတယ်အမှန်တရားမှာယက်တီဖို့သာလိုတာပါအမှန်တရားမှာမယက်တီတဲ့သူတွေရဲ့တမိုင်းကတော့လှမှာမဟုတ်ဘူးဒီကဘာမှာလည်းလှမှာမဟုတ်ဘူးကျွန်တော်မြင်ပါတယ်လက်ရှိကဘာပေါ်မှာစစ်ပွဲတွေအမြောက်များလဲဖြစ်ပေါ်နေသေးပါဒီစစ်ပွဲတွေကိုကြည့်မယ်ဆိုရင်လည်းပဲဓမ္မနဲ့အာရမဘယ်ဟာဘက်မှာရှိမလဲဆိုတဲ့မေကုန်တိုင်းကိုကျွန်တော်တို့နိုင်ငံသီးသီးကဖြေရတာဟုတ်ပြီကျွန်တော်တို့နိုင်ငံတွင်းကကျွန်တော်တို့ပြည်သူရဲ့အာဏာကိုကျွန်တော်တို့ပြည်သူရဲ့ရပိုင်ခွင့်တွေကိုဓမ္မတိုက်ပြီးတော့လူယူခဲ့တဲ့ဖက်စစ်တပ်ရဲ့လုပ်ရမှန်လားမှားလားဓမ္မလားအာရမဆိုတာကတကဘာလုံးသိတယ်ဒါကြောင့်မစိုးရိမ်ပါနဲ့ဒါကြောင့်ကြောက်ကြပါနဲ့ကျွန်တော်တို့တိုက်ပွဲကအောင်မြင်နေပြီကျွန်တော်ရမိပါတယ်ဆုံးတက်တိုက်ပွဲအတွက်ပဲကျွန်တော်တို့ကြံပါတော့တယ်ဒါကလည်းခဏလေးစိတ်ရှည်ပေးပါဘာကြောင့်လဲနှစ်ပေါင်း80ကြော်ကြာတိဆောက်ထားတဲ့ဖက်စစ်တပ်ဗျအာမနေ့ကကျွန်တော်ဗီဒီယိုတင်လိုက်တဲ့အချိန်မှာဗီဒီယို comment တွေမှာပေါ့နော်ဒါလင်းနဲ့ပတ်သက်ပြီးတော့လင်းဖြစ်တွေ့မရဘူးသေးမရသေးဘူးလားလင်းကိုင်းနေကိုဘာကြောင့်မင်းတို့မတိုက်နိုင်တာလဲဆိုတော့ကျွန်တော်ရဲ့မိဘတို့ရဲ့ဒါအားလုံးအားမရ comment တွေကိုလည်းကျွန်တော်တွေ့ရပါတယ်ကြားပါတယ်ကျွန်တော်ရဲ့မိဘတွေကျွန်တော်တို့တိုက်ပွဲတိုင်းကိုငွေနဲ့ခင်းထားရတာပါကျွန်တော်တို့ပြည်သူတွေပေးပို့တဲ့လှူဒန်းတဲ့ငွေကြေးတွေနဲ့ကျွန်တော်တို့တိုက်ပွဲတွေကိုဖော်ဆောင်နေရတာပါအချို့တိုက်ပွဲတွေမှာဆိုရင်ကျွန်တော်ရဲဘော်တွေအစဲအောင်ခံရတယ်ကျွန်တော်မြင်ပါတယ်အပြစ်တင်ခံရတယ်ကျွန်တော်ရဲဘော်လူငယ်လေးတယောက်ကြောင်းပြောပြပေးမယ်အဲ့တော့တိုက်ပွဲတစ်ခုမှာသူ RPG ထွက်ပြီးတော့ပြစ်တယ် RPG ပြစ်တဲ့သူကအရန်အန်နေများတယ်ကျွန်တော်မြင်ပါတယ်အဘိဓိကချုပ်ပုတ်တဲ့ကဝုတ်ပြီးတော့ပြစ်လို့မရဘူး။တပင်တွေရှုပ်ထွေးနေတဲ့နေရာတွေမှာပြစ်လို့မရဘူးကျွန်တော်မြင်ပါတယ်။ပြကွင်းရှင်းဖို့လိုတယ်။ဒါအဘိဓိပြစ်ခတ်တဲ့ပုံစံကျွန်တော်မြင်ပါတယ်။ရုပ်သက်ဗီဒီယိုဖိုင်တွေမှာလည်းရင်းနှီးပြီးသားဖြစ်မယ်လို့ထင်ပါတယ်ဗျာ။အဲ့ဒီအဘိဓိပြစ်တဲ့ညီလေးကနောက်ရက်မှာကျွန်တော်တအဘိဓိမပြစ်တော့ဘူးတဲ့။အဘိဓိကိုပြစ်ချဘေးကိုဘုံ။ဟာကျန်တဲ့လူလေဘာဖြစ်တာလဲကွာညီလေးက။သူက RPG specialist လို့ဖြစ်နေတာပေါ့ဗျဒါကလက်နဲ့နဲ့သူနဲ့ပေါ့နော်ရင်းနှီးသွားတာလည်းပါတယ်ကြွကျင်သွားတာလည်းပါတယ်ဆိုတော့ညီလေးဘာဖြစ်လို့လဲဟာတဲ့ခင်ဗျားတို့ကလည်းဗျာတဲ့ကျွန်တော် RPG ပစ်လိုက်လို့လွဲသွားတယ်ဆိုရင်ခင်ဗျားတို့ကဝိုင်းဆဲတာနဲမမနဲတာပေါ့ဗျဟုတ်လဲဟုတ်ပါတယ်ကျွန်တော်ပြီးပါတယ် RPG အသီးတစ်လုံးရဲ့တန်ကြီးကလည်းပဲကျွန်တော်ပြီးပါတယ်သိမှာပါတခါတည်းချို့စစ်မြင်တဲ့ပြင်နေပါဆိုရင်ကျွန်တော်တို့လိုချင်တဲ့လက်နဲ့ခဲရင်ကျွန်တော်တို့ပတ်စံရှိတော့ဝယ်လို့မရတဲ့အခက်ခဲတွေအများကြီးရှိတယ်ဟုတ်ပြီဒါကြောင့် RPG ပြစ်လိုက်တယ်ကျွန်တော်တို့ပြစ်လိုက်တဲ့ RPG ထိတ်ဖူးကလွဲသွားပြီဆိုရင်တော့အဲ့ဒီပြစ်တဲ့သူအစဲခါရသေးတယ်ကျွန်တော်မြင်ပါတယ်ဟာမင်းဘယ်လိုလုပ်လိုက်တာလဲငါတို့ကဒီသီးနဲ့ရှိလို့ငါတို့ကဘယ်နှလုံးပဲကြံတော့လားမင်းဖြစ်အောင်ပြစ်လေပါ냐ဆိုတော့ပြစ်တဲ့လူငယ်လေးကစိတ်ညစ်သွားတယ်တော်ပြီတဲ့သူ RPG မပြစ်တော့ဘူးပြည့်ဒါကကျွန်တော်ဥပမာတစ်ခုကိုပြောပြတာဗျာနောက်တစ်ခုရှိသေးတယ်ကျွန်တော်မြင်ပါတယ်ကျွန်တော်တို့တိုက်ပွဲတွေစတင်ဖော်ဆောင်ဖို့အတွက်ဒါမှမဟုတ်ကျွန်တော်တို့ yes scan တွေကျွန်တော်တို့ vanguard တွေဒါမှကျန်ဖက်စစ်ခွေးထိုင်ချတဲ့နေရာတွေကိုပြစ်ခတ်တဲ့နေရာမှအရှိရတယောက်ကပြစ်နေတယ်အနောက်ဘက်ကောင်ကတနက်မပါဘူးနော်ဒါလည်းလက်ရှိရကျွန်တော်နေမိပါတယ်တနက်မပါဘူးရေပေါ်တိုင်းလက်နဲ့အပြစ်တက်စင်ပေးဖို့ကလည်းရန်ခတ်ခဲနေသေးပါပဲဒီလိုချင်းလီမှာကျွန်တော်တို့အခုလိုမျိုးအောင်ပွဲတွေကိုမရမကချစ်ကုတ်ပြီးတော့ကြိုးရမ်းခဲ့တယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေကိုမြည်စေချင်တာပါအဲ့တော့ဘေးနားမှာရှိတဲ့တငယ်ချင်းကပြစ်နေတယ်ဆိုရင်ဘေးနားမှာရှိတဲ့တငယ်ချင်းကထိုင်ပြီးတော့ရင်မနေရဘာလို့လဲဆိုတော့ဒီကြည်ပေါက်ထဲမှာကြည်ပေါက်ရှိတယ်ဆိုတာသူတို့ညီကိုညောက်တိတယ်ရဲဘော်ရဲဘက်တိတယ်အနောက်မှာကြည်ပေါက်ကြံလေးဆိုတော့သူတို့တိတယ်တစ်ချက်ပြစ်လိုက်တယ်ဟာမြန်မာငွေချက်အပေါင်းငွေကုန်သွားပြီနောက်ချက်ထွက်ထောင်ဟာကျွန်တော်မြင်ပါတယ်တနေ့တစ်ချက်ကြည်တစ်စောင်းထွက်သွားတိုင်းထွက်သွားတိုင်းကျွန်တော်တို့မြန်မာချက်ငွေအပေါင်းငွေဝင်းကျင်တော့ကုန်နေတာကျွန်တော်ရင်မြင်ပါတယ်အချို့တိုက်ပွဲတွေမှာဆိုရင်ကျွန်တော်တို့ကြာတာတအားကိုအပြူပြီးတော့ကျွန်တော်တို့အရှိကိုထိုးထွက်ရတာရှိတယ်။တခါတည်းတိုက်ပွဲပြမှာကျွန်တော်မိပါသည်စဉ်းစားကြည့်အချက်ပြစ်လိုက်တယ်ဘောင်းဘောင်းဘောင်းတစ်ချက်ချင်းပြစ်နေလို့ရတော့အဲ့ဒီအချက်ပဲဖက်စစ်ခွေရချိန်ကြိုက်တယ်လို့တော့မှသူတို့ကယူဆမယ်တော့မထင်ပြင်းတာလားဗျာဖြုတ်ကြိုက်ရင်တော့မှပို့ပြီးတော့နာအောင်မယ်အေးဆေးပဲသူတို့ကအာမတရားပဲဒါလည်းနဲ့ရင်းနှီးလူတွေတိုက်ပွဲနဲ့ရင်းနှီးလူတွေတစ်ချက်ချက်ချက်တန်းပြစ်သူတို့အတန်ကိုကြားလိုက်ပြီဆိုတာလေအဲ့ဒီပြစ်ခတ်တဲ့အကွာဝေးဘလောက်ဆိုတာခံမှန်းလို့ရတယ်။ဒါသူတို့ဘယ်လိုပြစ်နေလဲဆိုတာကိုခံမှန်းလို့ရတယ်။ကျွန်တော်တို့တိုက်ပွဲတွေမှာသွားပြီးတော့ဒေါင်းဒေါင်းဒေါင်းတော့တစ်ချက်ချင်းပြစ်လို့မရတဲ့တိုက်ပွဲတွေရှိတယ်။
ဆိုတော့အဲ့ဒီတိုက်ပွဲတွေမှာကျွန်တော်တို့အားတွေတုံးဖို့အတွက်ကျွန်တော်တို့ကြီးဝင်အမြောက်အများတုံးရတာရှိတယ်ဒေါ်လာတန်းနဲ့ချီပြီးတော့ကုန်တယ်ကျွန်တော်ယူပြီးပါတယ်ဒါကြောင့်ကျွန်တော်တို့အခုနောက်ပိုင်းတိုက်ပွဲတွေမှာဆိုရင်ကျွန်တော်တို့အကျိုးမြတ်တွေပါထပ်ထပ်ခိုက်ရတယ်လို့ကျွန်တော်အရှိဗီဒီယိုများတင်မထားတာရှိပါတယ်ဒီတိုက်ပွဲကိုကျွန်တော်တို့တိုက်တယ်ငါတို့တနက်ပနက်လဲရမလဲကျွန်တော်လက်နဲ့ခဲရန်ဘာတွေရမလဲပြီးတော့လက်နဲ့ကြီးတွေဘာတွေရမလဲအခါတကယ်ကြရင်ကျွန်တော်တို့ရဲဘော်တွေထိခိုက်သွားတယ်ကျွန်တော်ရဲဘော်တွေကြာဆုံးသွားတာကိုကျွန်တော်တို့ထပ်လို့ဝမ်းနေရတာရှိတယ်နောက်တစ်ခုကကျွန်တော်တို့စစ်ကုံကြစစ်ရှုံးသွားတဲ့တိုက်ပွဲတွေရှိတယ်ဟာငါတို့ပြစ်ဆက်ရတာမတန်ဘူးလေဒီခါတော့ဟာဘာဖြစ်လို့လဲငါတို့ရဲဘော်တွေလည်းထိသွားသေးတယ်ငါတို့ရတဲ့လက်နက်နဲ့ငါတို့ပုံသွားတဲ့စစ်သုံးစင်းနဲ့အချိုးမကျကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေတိုက်ပွဲတွေကိုဈေးသုံးတယ်လို့မျိုးခြွေတာပြီးသုံးနေရတာတွေလည်းရှိတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်သိစေချင်တာမြည်စေချင်တာပြီးတော့လက်ရှိ EROS တိုင်းသာလက်နက်ကိုင်အဖွဲ့ဈေးတွေနဲ့သူတို့ရဲ့နေမြူတွေမှာပူပေါင်းပြီးတော့စည်စင်နွဲနေတဲ့အကြောင်းအရာတွေလည်းအမြောက်များရှိတယ်ကျွန်တော်မိဘတွေသဘောတူညီချက်တွေအမြောက်များရှိတယ်မနေ့ကလည်းကျွန်တော်ပြောခဲ့မိသားပါတနက်တက်လိုက်ရအဖွဲ့နှစ်ဖွဲ့ခွဲလို့မရဘူးအဲ့တော့တစ်ဖက်ကဘာပြောလဲဆိုတော့အဲ့အောင်နဲ့မင်းကိုပတ်စံပြန်အမ်းမယ်ပတ်စံအမ်းမယ်ပေါ့နော်ငါတို့ကတနက်ယူမှာပေါ့ဆိုတော့ဟိုဘက်အဖွဲ့ကလည်းမယူအာငါတို့ပတ်စံမယူဘူးလေငါတို့ကတနက်ပဲလိုချင်တာတဲ့ဘလို့မှခွဲလို့မရဘူးတနက်တက်လက်ထည့်ရတာဒီချင်းမျိုးကျွန်တော်မိပါတယ်မျိုးထဲမှာမြင်အောင်ကြည့်ပေးပါကျွန်တော်ရဲ့ဒါအခက်ခဲလို့ပဲပြောရမလားပေါ့ဗျာအဲ့တော့ဘေးနားမှာပါတဲ့ရဲဘော်လူငယ်ကလည်းပြက်ပြက်ပဲအဲ့ဒါဆိုရင်မင်းတို့မဂဇင်းပေါက်ယူပါတဲ့တယောက်ကမင်းတို့တူပါယူပါအာဆိုရင်လည်းငါလည်းမဂဇင်းပေါင်းနဲ့ပြောင်းနေရှိမယ်တဲ့နောက်တစ်ယောက်ကတနက်ဘော်လီကင်ပါလို့မယ်ကျွန်တော်မိပါတယ်ဒီချင်းမျိုးတွေကိုဒါဟာသာနှောပြီးတော့တကယ်ဖြစ်ရမှန်ကိုကျွန်တော်ပြောနေခြင်းဖြစ်တယ်နောက်မြေပြင်အတွေ့အကြုံတွေနဲ့မြေပြင်ကိစ္စတွေကိုကျွန်တော်ထပ်ပြီးတော့အလင်းသိင်တင်ပြပေးရမယ်ဟုတ်ကဲ့ပါနောက်ထပ်ကြာဆုံးတော့မယ်နောက်ထပ်အချက်ကွဲတော့မယ်အနောက်ပိုင်းတိုင်းစစ်ထာနာချုံနာပါခအန်းအကြောင်းကိုကျွန်တော်ပြောနေတာဆိုတော့ကျွန်တော်တို့ကတိုက်ရင်ရပြီကျွန်တော်မိပါတယ်မပူပါနဲ့ဆရာစစ်တွေမှာရှိတဲ့စပေးရှောင်နေတဲ့အိမ်တွေကိုလည်းပဲအကြမ်းဖက်ဖက်စစ်ခွေးအုပ်စုတွေနဲ့လက်ကင်ဒုတ်တွေကအိမ်ထဲကပစ္စည်းတွေကိုကြောင်ကြောင်တင်းတင်းခိုးယူနေတာတွေကိုလည်းပဲကျွန်တော်တို့ဓာတ်ပုံတက်တည်နေတကွာရရှိထားပါတယ်ဆိုတော့ဒီအခြေအနေတွေကိုကျွန်တော်တို့ရဲ့ညီကိုတွေကျွန်တော်တို့မြို့ပြည်သူတွေအထူးသတိပြုဆင်ခြင်ပေးပါပြီးတော့အခြားသောဒေသတွေကိုစပေးရှောင်သွားတဲ့နေရာတွေမှာလည်းပဲကျွန်တော်တို့ရဲ့ရခိုင်သူရခိုင်သားတွေကိုဖိနှိပ်နေတာတွေနိုင်ကျင့်နေတာတွေတဲ့ရည်မျိုးစုံကြားနေရပါတယ်ဒါကြောင့်ကျွန်တော်နိုင်ငံတွင်းမှာရှိတဲ့ကျွန်တော်ညီကိုအကုန်လုံးဟာပြည်တော်စုဘွားကျွန်တော်တို့အားလုံးကတွေးချင်းနေဖြစ်ပါတယ်ခွဲခြားလို့မရပါဘူးဟုတ်ပြီနောက်တဲ့ဒင်းတစ်ပုဒ်ကိုကြည့်အောင်ပြအဲ့ဒါကတော့ကရင်နီပြည်နယ်ဖေကုံမှာကျွန်တော်တို့ဗုဒ္ဓရုပ်ပွားတော်တွေကိုခေါင်းဖြတ်သွားတဲ့ကိစ္စကျွန်တော်မြင်ပါတယ်ဒါကသတင်းမဟုတ်ဘူးကျွန်တော်မြင်ပါတယ်ဒါကသတင်းမဟုတ်ဘူးဒါကလူရေးပြည်ပခဘာသာရေးပြည်ပခဖြစ်ဖို့အတွက်ရွေးချက်ရှိရှိနဲ့လှုပ်ဆောင်သွားတာအဲ့ဒီဒင်းတွေတက်လာတဲ့အချိန်မှာအဲ့ဒီဓမ္မုံတွေတက်လာတဲ့အချိန်မှာအကြမ်းဖက်စစ်ခွေးရဲ့စစ်တပ်ကလော်ဘီတွေကဒီဒင်းကိုချေချေပြက်ပြက်ဖော်ပြနေတာရှိတယ်ဆိုတော့အဲ့ဒီရွာမှာပေါ့ဗျာစင်းနူးတော်တွေကိုအောင်းဖြတ်သွားတာဘယ်သူလဲကျွန်တော်မြင်ပါရှင်းရှင်းလေးပါကျွန်တော်နိုင်ငံတိုင်းငံလုံးမှာရှိတဲ့ဗုဒ္ဓရုပ်ပွားတော်တွေနဲ့ဇေဒီဘုရုဖျားចောင်းခံတွေကိုဘုံကျဲဖြတ်စည်းနေတာဘယ်သူလဲဒေသခံတွေကသူတို့နေရာဒီရဲ့ဒါဘာသာတရားနဲ့ပတ်သက်ပြီးတော့လကောင်းဒါဘာသာရေးအဆောက်အဦတော့လကောင်းပြီးတော့သူတို့ရဲ့အိုးအိမ်တော့လကောင်းသူတို့ရဲ့ဒေသခံသူတို့တွေကဘယ်တော့မှမဖြတ်ဘူးကျွန်တော်မြင်ပါတယ်ဘယ်တော့မှမဖြတ်ဘူးဒါမှန်တယ်အောင်ကျွန်တော်ပြောနေတာဒီသားကံတွေကသူတို့မြောင်းလေးတမြောင်းတော်မှာသူဟန်သူတို့တူးပြီးတော့မြောင်းဖော်ရတာရေမရှိဘူးဆိုရင်သူဟန်သူတို့တူးတူးပြီးတော့ဒါယူရင်းလောက်ကတာဆိုတော့ဒီလိုမျိုးအခြေအနေအခက်အခဲအသေးမွှားလေးကိုကျွန်တော်ပြောပြနေခြင်းကဒေသခံတွေကသူတို့နေမြေတွင်းထဲမှာရှိတဲ့ပစ္စည်းတွေကိုသူတို့ဖျက်ဆီးစရာအကြောင်းမရှိသလိုမျိုးဖျက်ဆီးခဲ့တာလည်းမရှိဘူးကျွန်တော်တို့လည်းတိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေနဲ့ဒေသခံတွေနဲ့အတူတူနေခဲ့လို့ကျွန်တော်အဲ့ဒီစကားကိုခက်ခိုင်မှမှပြောနိုင်တာပါဟုတ်ကဲ့ပါအင်ချီပေါင်း900ရှိတဲ့လိုက်ကျေးရွာမှာကဗုဒ္ဓဘာသာရဲ့ခရစ်ယာန်ဘာသာရဲ့ပြီးတော့နှပိုးကွယ်တဲ့သူတွေလည်းအများအပြားစုပေါင်းနေရတာပါနှစ်ပေါင်းများစွာအတူတကွရှင်တွဲပူးတွဲပြီးတော့နေခဲ့တဲ့ကြီးရွာဖြစ်တယ်အဲ့ဒီအတူတကွဘာသာရေးတွေလည်းအတူတူပြီးတော့ကျောင်းဆောင်တွေလည်းအတူတူစောက်ခဲ့တာ
ီးတော့ရဲရွာအကျိုးကိုလည်းအတူတူလုပ်ခဲ့တဲ့သူတွေကတခါမှပြဿနာမဖြစ်ပွားခဲ့ဘူးသူတခါမှအခုလိုဖြစ်စဉ်မျိုးမဖြစ်ခဲ့ဘူးလို့အဲ့ဒီဒေတာကန်ကလည်းပြောဆိုထားတာရှိတယ်ကျွန်တော်ပြောရတယ်ဟုတ်ပြီဒါကြောင့်ကျွန်တော်ကပြောတာဒီလုပ်ရက်ကဘယ်သူလုပ်တာလဲအဖြေကရှင်းနေပါတယ်ဒါတွေတက်ကတော့ကျွန်တော်တို့တိုင်းသားလက်နက်ကန်အဖွဲ့ဇီးတွေနဲ့ကျွန်တော်တို့လူငယ်တွေတက်ကတော့ယိုးနေပါပြီကျွန်တော်ပြည်သူတွေကလည်းပဲယိုးဤနေပါပြီဒါမျိုးတွေလုပ်လို့မရတော့ကျွန်တော်တို့ဘာသာရင်းနဲ့မိုင်းတိုက်လို့မရဘူးလူလူရင်းနဲ့ခွဲခြားလို့မရတော့ဘူးမင်းကတော့ဗမာမို့လို့မင်းကတော့မွန်မို့လို့မင်းကတော့ရခိုင်မို့လို့မင်းကတော့ကရင်မို့လို့မင်းကတော့ကယားမို့လို့မင်းကတော့ကရင်မို့လို့ကျွန်တော်တို့ခွဲခြားလို့မရတော့ဘူးကျွန်တော်တို့အကုန်လုံးကတနိုင်ငံလုံးမှာရှိတဲ့နေရာဒေသအသီးသီးမှာဖြန့်ကျက်နေတာပါဆိုတော့ကျွန်တော်တခါပြောဦးရကျွန်တော်ဆိုရင်ကရင်စကားလေးနည်းနည်းတက်တယ်ပြီးတော့ရခိုင်လိုလည်းတက်တယ်ဆိုတော့ဒီလိုချင်းနေဒါကဘာဖြစ်လို့လဲကျွန်တော်အတူတူလှုပ်လှုပ်ခဲ့ဘူးတာ哦ကျွန်တော်အတူတူတင်နေတက်ခဲ့ဘူးတာ哦ကျွန်တော်အတူတူထမင်းနေစားခဲ့ဘူးတယ်ဗျခနေ့ချိန်ကြီးလည်းပဲအငြင်းနဲ့အဆက်အသွယ်ရှိနေတာဒါကတော့ရှင်းနေပါပြီဒီကနေ့မှာတော့ကျွန်တော်ရင်ပြပါလိမ့်အရေးကြီးတဲ့နောက်ဆုံးညီကုန်းချုပ်ကိုပြောချင်ပါတယ်အဲ့ဒီညီကုန်းချုပ်ကအကြမ်းဖက်ဖက်စစ်ခွဲချဘူးရဲတပ်ဖွဲ့ဝင်ပေါင်း 1,000 ကိုသူရဲကောင်းဘွဲတွေနဲ့အခြားစုစည်းပါပေးပြီးတော့အသေးကောင်းအောင်လှုပ်ဆောင်နေတဲ့အကြောင်းဆိုတော့ဒါဖက်စစ်ခေါင်းဆောင်တွေကဖက်စစ်ပြီပြီလောက်တာเนาะကျွန်တော်မြင်ပါတယ်ခစ်သေးဟစ်တလာလို့ပဲပြောမလားဟာပြောရတာလဲဗျာဘယ်လိုကမှသူတို့ခိုင်းနိုင်စရာမရှိတော့ပါဘူးဒါပေမဲ့လည်းပဲဒီလိုချင်းတွေကိုဒီလိုမသိနေပါရဲ့နဲ့ဒါတွေကိုပြုံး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 နဲ့လက်ခံနေတဲ့ခေါင်းတွေကလည်းရှိနေတာဟုတ်ဗျာအခုချိန်ချင်းပြည်သူကိုဖိနှိပ်ပြီးတော့ငွေကြေးရှာနေတဲ့ကောင်တွေကလည်းရှိနေသေးတယ်အဲ့တော့အကြမ်းဖက်စစ်တပ်ကကျွန်တော်နိုင်ငံတွင်းထဲမှာရှိတဲ့ရဲတပ်ဖွဲ့ဝင်တွေသူတို့ရဲ့လက်ကင်ထုတ်သူတို့ရဲ့ကောင်ရုံးပေါင်းစောင့်တဲ့ခွဲတွေကိုဘလို့အစင်တန်းမှာထားလဲဆိုတာကိုရှင်းစင်မနာပြင်မာလဲတွေ့နေရတယ်နောက်တန်းမှာလဲတွေ့နေရတယ်ဒါကတော့ဒီကောင်တွေခုချိန်ထိမမှတ်ပေးမမှတ်သေးပဲနဲ့နောက်ထပ်အသေးခံအုံးမဲ့ဆိုရင်တော့လက်ရှိဘုဒ္ဓလင်စစ်မြေပြင်မှာကြည်အရကတက်တော် AA စစ်မြေပြင်မှာကြည်ပြီးတော့ရှမ်းမန်းမှာကြည်ပြီးတော့ကရင်မှာကြည်မကြာခင်မှာလဲမန်းလေးမှာကြည်မကြာခင်မှာလဲပဲခူးရန်ကုန်မှာကြည်လို့ပဲကျွန်တော်ပြောချရင်းတယ်ဒီကနေ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်ဗျနောက်လာတဲ့ဗီဒီယိုတွေကိုဒီချက်ပို့ကောင်းအောင်စူးစမ်းနေပါတယ်ဒီကနေ့မှာကျွန်တော်ရဲ့ပေါ့နော်ဒါတော်လန်တော့၃နှစ်ပြည့်ပေါ့မွေးနေ့ဖြစ်ပါတယ်ဗျဆိုတဲ့အခါကျတော့ဒီမွေးနေ့မှာကျွန်တော်နဲ့အတူတူဖြတ်တန်းခဲ့တယ်ကျွန်တော်ရဲဘော်တူချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်မွေးနေ့ပွဲကိုတော့ကျွန်တော်ခန်းခန်းနာနာပြင်ဆင်ခဲ့တာလည်းမရှိလို့မွေးနေ့ကိတ်လှီးတာလည်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတော့ကျွန်တော်နိုင်ငံရဲ့ Federal and Democracy အတွက်အသက်တွေပေးခဲ့တဲ့ကျွန်တော်ရဲ့တငယ်ချင်းတွေအတွက်ပြီးတော့လက်ရှိခန္ဓာကိုယ်တွေပေးဆက်ထားတဲ့ကျွန်တော်တို့ရဲဘော်ညီကိုတွေအတွက်ပြီးတော့နိုင်ငံ Twin Day မှာကျွန်တော်တို့ဒုက္ခမျိုးစုံခံစားနေရတဲ့ကျွန်တော်တို့ပြည်သူတွေအတွက်ကျွန်တော်တို့အတူတူရှိနေပါကြောင်းဒါကြောင့်ကျွန်တော်ရဲ့မိဘတွေနဲ့အတူတူကျွန်တော်ရဲဘော်တွေနဲ့အတူတူပဲတော်လန်တော့ကျွန်တော်ရဲ့မွေးနေ့ကိုဖြတ်တန်းခဲ့ပါတယ်မွေးနေ့မှာဒါကျွန်တော်ရဲ့မိဘတွေဝင်းရဲ့ကူညီမှုနဲ့ဒါကိုလန်းအင်ကဒါထိခိုက်ထားတဲ့ရဲဘော်တွေကိုကျွန်တော်တတ်နိုင်ဆုံးကျွန်တော်တို့တတ်နိုင်သလောက်ပေါ့ဗျာကူညီနိုင်ခဲ့ပါတယ်နောက်ထပ်ကူညီရမယ့်ရဲဘော်တွေလည်းအများကြီးရှိပါတယ်ဆိုတော့ဒီရဲဘော်နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘပြည်သူတွေဝင်းရံပေးပါလို့လီလီစာဖိတ်ခေါ်ခြင်းနဲ့ဒီနေ့ဗီဒီယိုကိုဆုံးသက်ပြစေလက်နက်ပေးကပ်ပ